อารมณ์แม่มิงล่ะป่ะจนเอเทคโนโลยีชาแนลอ่ะนี่เปลี่ยนเลยชูตัวไปเลยครับเนี่ยจนดีนี่เปลี่ยนเลยเนี่ยเอาไปชินน่ะก็เราโปรเพลย์สรแล้วดีแอปพลิเคชันแท้ก็เราวิดีโอดิป่ะเนาะเราโฟนเนี่ยมาชื่อวิดีโอดิโกดีแอปพลิเคชันเนี่ยเราจี้นี่เลยป่ะอุมาเราดีมาวิดีโอดิอายไปเนาะเรามาส่วนเนาะဒီဗီဒီယိုတွေကိုကျွန်တော်တို့ဘယ်လိုဖြောင်းမှာပေါ့နော်ဒီ application နဲ့မှာပဲကျွန်တော်တို့တခြား application တစ်ခုကိုမတုံးမနဲ့ဒီ application တစ်ခုတည်းကနေပဲကျွန်တော်တို့ဒီဗီဒီယိုတွေကိုဘယ်လိုဖြောင်းတာမလဲဆိုတာကိုကျွန်တော်ပြန်လည်မျှဝေပေးမှာပါ Okay ကျွန်တော်ပြောပြမယ်ဒီနီလန်းလေးကိုစိုက်နေတက်တယ်ဆိုရင်တော့ဗီဒီယိုအဆုံးထိကြည့်ဖို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ် Okay ကျွန်တော်တို့အစီအစဉ်လေးစလိုက်ကြရအောင်ပြောကျွန်တော်တို့ဒီဗီဒီယိုတွေကိုဖြောင်းမှာပေါ့နော်ဥပမာဖြောင်းမှာဆိုရင်ကျွန်တော်ဥပမာအနေနဲ့တစ်ခုဖြောင်းပြမယ်ပြကျွန်တော်ဒီ file လေးဖြောင်းပြမယ်ပြနော် HINDI မနော်အဲဒီစာနယ်ဦးနဲ့စတဲ့ file ဒီပေါ့နော်ကျွန်မ14 video ပေါ့နော်အဲ video တွေရှိတယ်ကျွန်တော်ဒီ file လေးကိုဖြောင်းချင်လဲဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်တော့ဒီအောက်ဆုံးတန်းမှာပြဒီနေရာလေးပြဒီနေရာလေးမှာတွေ့လားမတွေ့ဘူးပြအဲ့နေရာလေးမှာကျွန်တော်တို့ me ဆိုတဲ့နေရာလေးကိုတွားပြလိုက်ပြဒီနေရာလေးပြတွေ့လားမတွေ့ဘူးပြဒီမှာ music download me ပေါ့နော်အဲ့နေရာလေးကိုတွားလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ setting ဆိုတဲ့နေရာလေးတစ်ချက်လုံးနှိပ်လိုက်ပေါ့ဗျာအဲ့နေရာလေးကိုတစ်ချက်လုံးနှိပ်လိုက်မယ် Okay နှိပ်ပြီးဆိုရင်တော့ကျွန်တော်တို့ဒီ video ဆိုတဲ့နေရာလေးကိုတစ်ချက်လောက်ထပ်နှိပ်လိုက်ဗျာဒီ video ဆိုတဲ့နေရာလေးကိုတစ်ချက်လောက်ထပ်နှိပ်လိုက်မယ်ကျွန်တော်လေးဗျာ Okay နှိပ်လိုက်ပြီဗျာနှိပ်ပြီးဆိုရင်တော့ကျွန်တော်နောက်ထပ်ကျွန်တော်ဒီ manage your scan လေးပေါ့နော်အဲ့နေရာလေးတစ်ချက်လောက်နှိပ်လိုက်ပြဒီနေရာလေးကိုပြတစ်ချက်လောက်နှိပ်လိုက်မယ် Okay နှိပ်ပြီဆိုရင်တော့ဒါကျွန်တော်ဖုန်းထဲမှာရှိတဲ့ video file တွေပေါ့နော်အဲ့ file တွေမှာကျွန်တော်ခုနဖြောင်းပြမယ်လို့ကျွန်တော်ပြောခဲ့တဲ့ file လေးကိုတစ်ချက်လောက်ကျွန်တော် share ပြီးဖြောင်းပြမယ်ပြ Okay ခုနကျွန်တော်ပြောခဲ့တဲ့ file လေး HINDI ဆိုတဲ့ဒီ file လေးပေါ့နော်14 video ရှိတယ်ဆိုတာokay ဒီ file ကိုကျွန်တော်ဖြောင်းမယ်ပြဖြောင်းမယ်ဆိုရင်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုရင်ကျွန်တော်တို့ဒီမှန်ပြမျက်လုံးရုပ်လေးနဲ့တွေ့လားမတွေ့ဘူးပြဒီနေရာလေးပြအဲ့နေရာလေးကိုတစ်ချက်လောက်နှိပ်လိုက်ပြနှိပ်လိုက်ရင်ဒီလိုမျိုးပြမျက်လုံးရုပ်မှာကျွန်တော်တို့ crop ပုံစံမျိုးเนาะဒီမြင်းဆောင်လေးချစ်တာတဲ့ပုံစံလေးပေါ့เนาะအဲ့ကောင်လေးဖြစ်သွားပြီဆိုရင်ဒါဆိုရင်တော့ကျွန်တော်တို့ file ကိုဖြောက်လိုက်ပြီပေါ့နော်ကျွန်တော်တို့အရင်ဆုံးကျွန်တော်ပြောင်းမပြောင်းကျွန်တော်တို့တွားပြန်ကြည့်ကြည့်မယ်ဗျာဗီဒီယိုတဲကဒီ folder ထဲမှာကျွန်တော်တို့တွားကြည့်ကြည့်တာကျွန်တော်ရဲ့ file ပထမအပေါ်ဆုံးမှာရှိနေတဲ့ HINDI ဆိုတဲ့ file လေးอ่ะအခုတော့မရှိတော့ဘူးဗျာတွေ့လားမတွေ့ဘူးဗျာမရှိတော့ဘူးဒါပေမဲ့ဒီဗီဒီယိုထဲမှာတွားကြည့်မယ်ဆိုရင်လည်းအဲ့ဒီ file နဲ့ပတ်သက်တဲ့ဗီဒီယိုတွေတပုံးမှမရှိတော့ဘူးဗျာဒါဆိုရင်တော့ကျွန်တော်ဖြောက်လို့ပြီးပြီပေါ့နော်ပြန်မိနေကျွန်တော်တို့ဖော်ချင်နေဆိုရင်လည်းဘာမှမလုပ်ရပါဘူးအခုနောက်အတိုင်းပါပဲကျွန်တော်တို့ setting တွေကိုတစ်ချက်ဝင်မယ်ပြီးသွားရင်ကျွန်တော်တို့ video တွေကိုတစ်ချက်ဝင်မယ်ပြီးသွားရင်ကျွန်တော်တို့ဒီ manage your scan လေးပေါ့နော်အဲ့နေရာလေးကိုတစ်ချက်လောက်ထပ်ဝင်မယ် sorry ဗျာဒီ subtitle customization ပေါ့နော် customization အဲ့နေရာလေးကတော့ကျွန်တော်ဝိုင်းနာမိတာဗျာတကယ်တော့အတိုင်းအဲ့နေရာဘာမှမဆိုင်ဘူးဗျာကျွန်တော်တို့လောက်ရမှာတော့ဒီနေရာတစ်ခုပဲဗျာအဲ့နေရာလေးကိုတစ်ချက်လောက်နှိပ်မယ် Okay နှိပ်ပြီးရင်ဒီမှာဗျာအခုနကျွန်တော်တို့ဖြောက်ခဲ့တဲ့ file လေးကအပေါ်ဆုံးရောက်နေမယ်ကျွန်တော်တို့ဖြောက်ထားတဲ့မျက်လုံးရုပ်လေးဗျာအဲ့နေရာလေးကိုတစ်ချက်လောက်ပြန်နှိပ်လိုက်ရုံပဲဗျာမျက်လုံးရုပ်လေးကိုနော်တစ်ချက်လေးပြန်နှိပ်လိုက်ရင်ကျွန်တော်တို့ပြန်ပြီးပေါ်လာပြီဗျာမျက်လုံးက our file နေနဲ့မျက်လုံးရုပ်ကအခလုံးတူတူဖြစ်သွားပြီဆိုရင်နော်ဒါဆိုရင်တော့ကျွန်တော်ပြန်ပေါ်လာပြီဘတ်ထွက်ပြီးနဲ့ကျွန်တော်တို့ video ဆိုတဲ့နေရာက folder ဒီထဲမှာတပြန်ကြည့်ရင်ကျွန်တော်တို့ HINDI ဆိုတဲ့ file လေးကပြန်ပြီးနဲ့ပေါ်လာပြီဗျာဒါဆိုရင်တော့ကျွန်တော်ပြပတဲ့နည်းပညာလေးကိုအားလုံးနားလည်ကြမယ်လို့ကျွန်တော်ထင်ပါတယ်ဗျာနားမလည်ဘူးဆိုရင်လည်းကျွန်တော်ရဲ့ YouTube comment ဒါမှမဟုတ်ကျွန်တော်ရဲ့ Facebook ချပေါက်မှာလာမေးလို့ရတယ်ဗျာကျွန်တော်ပြန်လည်ရှင်းပြမှာပါ Okay ကျွန်တော်ရဲ့ video အဆုံးထိကြည့်ပေးတဲ့တူတယောက်ချင်းအားလုံးကိုကျွန်တော်ကျေးဇူးအထူးတင်ရှိပါတယ်ဗျာကျွန်တော်ရဲ့ channel လေးကို subscribe လေးမနှိပ်ရသေးဘူးဆိုရင်လည်း subscribe လေးနှိပ်တော့ပြပါလို့ကျွန်တော်တောင်းဆိုချင်ပါတယ်ဗျာအားလုံးကျေးဇူးတင်ပါတယ်ဗျာနောက်တဲ့ video မှာပြန်ဆုံ